ကျွန်တော်ရနာမည်ဘဘမျိုးရဲ့ငွေငွေဖြစ်ပါလေဘဘမျိုးတိထားတဲ့ဘုံကတောင်ကြီးတွေပဝိုင်းပြီးတော့ဒေအိုးကြီးပုံတရံနဲ့ ที่สิริราชผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตตามีผู้ป่าญาติวุฒิอนินเนี่ยเอชั้นเนี่ยเมตต
ကိုတရားထိုင်နေတဲ့ရှင်မြတ်ကတော့ရန်ကုန်မြို့ဘဘုရားသနာအဖွဲ့ချုပ်ကြီးမှာကမ္မဋ္ဌာနာစရိယဆရာတော်ဦးစန္ဒတည်သည့်ဆရာတော်ဖြာကြီးရဲ့ဥပဒေမှာတရားနှလုံးသွင်းနေတာဖြစ်ပါတယ်။ထားလိုက်ကြည့်ပါကျေးဇူးတော်ရှင်ဘုရားဆရာတော်ဖြာကြီးရဲ့ပုံတော် ဆရာတော်ဖြာကြီးတိထွေစီစဉ်ရေးသားတော်မူခဲ့တဲ့ပဋိစ္စသမုပ္ပါဇာဝိုင်းဒေသနာတော်မြတ်ကြီးလေးပဲရေးဆွဲထားတာရှိပါတယ်။ကုမြတ်မှန်နဲ့မြင်တွေ့ရတဲ့ဆရာတော်ကတော့အခုလက်ရှိမင်္ဂလာတိုက်တယ် ကျေးဇူးတော်ရှင်ဘုဘုဆရာတော်ဖျာကြီးရဲ့ပုံတော်ဖြစ်ပါတယ်။ကျေးဇူးတော်ရှင်ဘုဘုဆရာတော်ဖျာကြီးရဲ့ပုံတော်ဖြစ်ပါတယ်။ဒီညိုတတ်တာပေါ်များကြပါဆရာတော်ဖျာကြီးဒီကူအတွက်မှာပဲရင်သုံးကျင့်ကြံကြိုးကိုပေါ်များအထုတ်တော်ကိုသွားတာဒါတော်သွေးတော်အယူတော်များမှဓာတ်တော်ကြားရစီပါပဲ။ဒါဒီပေါင်းတော်ကောင်းတို့ဒီလည်းပဲ ဆရာဖျာကြီးရဲ့အဆုံးမှာတော့တင်ကျင့်ကြံကြိုးပွားများအထုအယုကဓာတ်တော်ကြကြိုးစားနိုင်ကြပါစေ။အခုဘုတွေ့ရတဲ့စီတော်မြတ်ကြီးကတော့ရှင်လူတော်မြတ်ကြီးကတော့ချမ်းသာကြီးဘုဘုမြို့ချမ်းသာကြီးမြတ်စွာဘုရားဖြစ်ပါတယ်။ဘုဘုမြို့မှာအလွန်ထင်ရှားတဲ့ ဆရာဘုရားတစောင်းတော်အတွင်းဘာသာရေးချက်မှာပူဇော်ထားတဲ့ပရမရာတော်ကြီးများဖြစ်ပါတယ်။ဆရာကြီးမြတ်စွာဘုရားရဲ့နဖူးတင်ကျက်တော်မှာပူဇော်ထားတဲ့ ပရမရာဓမ္မတိဉ္ဇတော်ဖြစ်ပါတယ်။သံဃာကြီးဘုရားတစောင်းအတွင်းမှာသံဃာကြီးဘုရားတစောင်းအတွင်းဘာနာတော်တိုင်းချင်းမှာ ဒုရပူဇော်ထားကြတယ်
Karmia, Ayailo, Choro, Nila, Usegu, Miu Miu. Paramia, Pante Pimia. ပြည်မြတ်ပြုလို့ခန္ဓာကြီးမြတ်စွာဘုရားအားဥရံပူဇော်ထားကြတာဖြစ်တယ်။ခုနေ့တွေ့ရတာကတော့ပရမရာပြတ်တတ်ခြင်းဖြစ်ပါတယ်။ပရမရာတွေကိုပုံပြထားတယ်ပရမရာပြတ်တတ်ခြင်းဖြစ်တယ်။ ဘုရားရယ်ပုံတော်ကတော့မင်္ဂလာတည်ကြည့်အတွင်းမှာကျေးဇူးတော်ရှင်ဘုရားရှင်ရဲ့ပြတင်းသုံးတော်ပူသွားတဲ့အခန်းဝါပုံမှာဖြစ်တယ်။ခုဆရာတော်ဘုရားကြီးရဲ့အခန်းတွင်းမှာပူဇော်ထားတဲ့ဆင်းရဲတော်ဖြစ်ပါတယ်။ ကျောင်းမကြီးအမေဖုံးမိသားစုတွေကစတင်ဆောက်လုပ်လှူဒါန်းနေတာဖြစ်ပါတယ်။နောက်ကျောင်းတကာများအသက်တိုးပွားပြီးတော့
ยาดิคือเรามาป้าป่านี่แหละเจ้าหน้าที่อุบาสิมิตาสุยาดิคือเรามาป้านี่แหละมองนายสุดะยาดิอุมองนายลูกมิตาสุรูปานี่แหละอีเจ้าหน้าที่พิศิลีวาไทยกานี่เนี่ยเสร็จแล้วพี่รอดูด้านปู่โซเกิดอะไรขึ้นผู้ดูยาละก็รอเสร็จแล้วพี่จะเรียนตรงซอรอมูโดมิงลาไตจี้อตวินเนี่ยมาปู่โซท่าเลยเจ้าสิมิเจ้าปู่โซเจ้าเนี่ยทุลุทาเลยเสร็จแล้วพี่จะปู่โซท่า ผู้ดูยาเลยเสรีดอกาโร่ยังไงล่ะได้เสรีพิจารณ์ถึงเรื่องตรงหลวงปู่ตัวเราจ้องด้วยมาปูโซท่าเลยมวยเสรีดอกยาพิบัติมวยเนี่ยตุลุกาเลยเสรีดอกยาพิบัติกินยาละความยากง่ายวันนี้ ผู้ดูแลเราเนี่ยผู้ดูแลเราเราเสียรับยาจีเรียนตรงหนอมตัวเราเจ้าหน้าจีเอ็ดเป็นมาผู้สอดท่าเลยเจ้าจีโรชินเอ็กามาบันดิตาผู้เสียรับยาจีเปียโนมูลูมีดจูเรียกมามีมะขาเป็น จุ้งจันทร์ลงไปเลยจีดามาเปียโตเลี้ยงเป็นลูกหนูเสียไปคุณอยากจีนอยู่ได้ป่ะมีมะขามเลยจุ้งจันทร์เลยเลี้ยงเป็นลูก ผู้ดูยาละกันเลยที่เราเชื่อมกุศลพิจารณ์ดีดูดวงตาเราอายุเราเนี่ยมา
ကြတော်မူတဲ့ဓာတ်တော်ကြီးဖြစ်တယ်ခုထူထူရတဲ့ဓာတ်တော်ဟာပို့ရည်လေးလိုဓာတ်တော်ရာတဖြည်းဖြည်းတဖြည်းဖြည်းနဲ့ပွားပွားပြီးတော့လာပါဘုရားမသူသာအောင်လာပါပဲလေရုပ်ထုတို့ရဲ့တဘာဝဟာချိန်ကာလနဲ့ပြန်ကျုံးသွားတယ်ရုပ်လျော့သွားတာပါများသောအဖြစ်မြတ်ပြရခုဆရာတော်ကြီးရဲ့တွေးတော်သားတော်ဘယုတော်မှာဖြစ်တော်မူတဲ့ဓာတ်တော်ကရုပ်လျော့မသွားပဲနဲ့တတဝဝိနည်းရည်ပူဇော်ကြစီဖို့အတွက်တိုးပွားပြီးတော့လာခဲ့ရပါတယ်ဘုခုတွေ့ရတာကတော့ဆရာတော်ဘုရားကြီးရဲ့ဆံတော်များဖြစ်တယ်ဆံတော်များဟာလည်းပဲအကောင်းကြောင်းတိုက်မှာသတင်းတော်မူရဲ့အရှင်မြတ်ကအမိန့်ရှိပါတယ်တခါတခါလုံးဝိုင်းလို့ပြောတတ်တယ်တခါတခါလဲကြော့လို့ဖြစ်သွားတယ်တခါတခါလဲစေဒီပုံတရာဖြစ်လာတယ်လို့ဒီကောင်းကြောင်းတိုင်းမှာသတင်းတော်အရှင်မြတ်ကသူလေးလာဖူးပြရသည်မြတ်ပြောပြပါ32ခုထပ်ပါအတုပတရားတွေနဲ့ဖွဲ့စည်းထားတယ်မတည်တည်တဲ့အဥပကနာကိုတင့်တယ်ပူဇော်ထိုက်တယ်ဓာတ်တော်ကြီးကြာတရားကဆောင်းလို့ပြတာဖြစ်ပါတယ်ရရပါရဲ့တဘိုးတော်ကြောင့်ဆိုင်းရတတိကြောင့်ခုလိုဒါတော့ဒွေးတော့ဘယူတော်လို့ဓာတ်တော်ကြီးဖြစ်ပေါ်လာခြင်းဖြစ်ပါဘုရားရှင်တို့ဆရာတော်ဆရာကြီးအထင်ကဆရာမဟုတ်ပါဘူးအယောကဓာတ်တော်ကြီးကြာပြီမြင့်မြင့်ကိုယ်တွေဖူးတွေ့ရပြရတာကဘူးအမြင်ဉာဏ်ဆရာတော်ဆရာကြီးဖြစ်ပါတယ်ဣဒတော်ရီဘူးသတ္တဝါဝင်ကြီးရည်ဖူးကြစီဒိဋ္ဌံမှာဝင်ရဲ့ဖြစ်ဓာတ်တော်ကြီးကြတယ်ဓာတ်တော်ကြီးကလည်းဖြစ်တယ်ယောဂီပေါင်းတော်ပေါင်းဘူးအာယခန္ဓာကိုယ်ကြီးဟာလေမတင့်တယ်လေ32ခုထားပါအတုပအစီအစွေးကြီးဘုရားတော်လည်းပဲဒီကဲတော့သစ္စာတရားတွေကျင့်ကြံကြိုးပြီးပွားများအားထုတ်ရခုလိုပူဇော်ထိုက်တယ်ဓာတ်တော်ကိုကြားတယ်ဒါကြောင့်ယောဂီကောင်းသူတော်ကောင်းတို့ဒီလေးပဲတရားတော်မှာအပေါင်းသူတော်ကောင်းတို့ဒီလေးပဲငါကဲ့သို့အယူကဓာတ်တော်ကြတဲ့အချိန်ကျိုးသားကပေါင်းများကြအထုကြလို့ဆရာတော်ဘုရားကြီးဒေလီဆာကမိတ်ကြားဆုံးပါတော်မူခဲ့ပါတယ်အခုသူတွေ့ရတာကတော့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကိုမရဘူရာမြို့မင်္ဂလာတိုက်ဟောင်းမှာမင်္ဂလာတိုက်ကြီးမှာမိုးကုတ်မြို့သူပထမဦးဆုံးပြစ်ဆောင်ပြီးတော့သစ္စာတရားဝေကြီးတည်ကျင့်ပါတယ်
ဘုရားတက္ကသောင်းတက္ကကြီးဦးလေဘုရားမှာကျောင်းမှာကြီးတော့တိုင်းချုံလို့ဤအင်္ဂိယာဌာနဘုရားယောဝဆင်းလို့တော်များနဲ့ဒီတကောဆရာတော်ဘုရားကြီးရဲ့ဓာတ်တော်ဆန်းတော်သွားတော်ဘုရားထားတာဖြစ်ပါလေ ဘုရင်ချင်းကားတော့ဘုဂုံမျိုးမင်္ဂလာတိုက်ဆိုတာရှိသေးပါဘူး။တရားဝဲကျင်းပတဲ့အခါမှာဦးလေတော်တိုင်းချုံတို့ဤအင်္ဂိယာဌာနမှာပဲတစ္ဆာတရားဝဲကျင်းပါဟောကြားရတာဖြစ်ပါတယ်။ဦးလေတော်တိုင်းချုံတို့ ဒါဇုဟာလေဆရာတော်ဖျားကြီးကိုအထူးကြည်ညိုလေးစားတဲ့ဒါဇုဖြစ်ဖြစ်ပါတယ်။ဒါကြောင့်ဒီကဲ့သို့ဆိုရပါတယ်ဆိုတော့၎င်းတို့ဤအင်္ဂိယာမှာဆရာတော်ဖျားကြီးရဲ့ဓာတ်တော်ဤဆံတော်ဤသွားတော်ဤ မှတ်တမ်းဓာတ်ပုံများဆိုပူဇော်ထားတာပြည်ပြည်ပါဘူးသူတရားတော်ဆိုဆရာကြီးငယ်စဉ်ခါတုန်းကပုံပေါ်ဖြစ်တာဦးလေ တော်တိုင်းချုံတို့တင်ရပါဘူးဇောထားတဲ့ဆရာတော်ပြည့်ကြီးရဲ့ပုံပေါ်ဖြစ်တယ်အခုဒီတွေ့ရတာကတော့ဘုရားကသဝါအနည်းချုပ်ထားတဲ့ဓမ္မကြီးကဦးလေတော်တိုင်းချုံတို့ရဲ့အငယ်ဆုံးတမိဖြစ်တယ်ယောဂမျက်မှန်နဲ့ရနေတာကတော့ ရန်ကုန်မြို့ဘုံဘုရားပဒနာအဖွဲ့ချုပ်ကြီးဥက္ကဋ္ဌကြီးဦးအောင်ကျော်ရဲ့ဒါအငယ်ဆုံးကိုဇော်ဝင်းဖြစ်ပါတယ်။ကံထာနာစရိယဆရာတော်ကိုလိုက်လံပြီးတော့ကိုဆောင်ပေးနေတဲ့ကိုဇော်ဝင်းဖြစ်ပါတယ်။ဟုတ်ဖို့တွေ့ရတာကတော့ ဆရာတော်ဘုရားကြီးဒီပေါင်း30လောက်မရဘူးလားမျိုးစာပေပရိယတ်ကိုချခဲ့တယ်ပရိယတ်ဒီသာသနာတော်မြတ်ကြီးကိုနေဝအနေနဲ့ပို့ချခဲ့တယ်ပုံတော်ဖြစ်ပါတယ်စတဝတ္တဝါမှာတန်ဃာတော်အပါ200ကျော်ရှိပါတယ် ဆရာတော်ဘုရားကြီးပရိယတ်ပရိယတ်တာဝန်တော်မြတ်ကြီးကိုအထုတလည်ကျောပန်းဆောင်ရွက်ခဲ့တဲ့ပရိယပฏิပတ်ဆွဲဆိုဆရာတော်ဘုရားကြီးတပါးဖြစ်ပါအခုမြင်တွေ့ရတာကတော့ကျေးဇူးတော်ရှင်ဘုဟုဆရာတော်ဘုရားကြီးကိုမရဘူရာမျိုးမင်္ဂလာတိုက်ဘုဟုမျိုးသူဥစ္စာဖန်မှာပြေဆောင်ပြီးတော့တရားဝဲကြီးကျင်းပါကြတယ်ကျောင်းတော်ဘုရားတခါကြီး ဦးလေရဲ့ပုံဖြစ်ပါတယ်ခံခံညာညာဖြစ်နေတယ်ဆရာကြီးရဲ့ဒကာယုံဒီကံဆရာရမလေးကတကယ်တမ်းကျူစာအထုတ်တဲ့ဒါရပါကြီးဖြစ်ပါတယ်အခု ရောမြတ်ဖတ်ရှိရတာကတော့သောင်းတကကြီးဦးလေအသက်80အရွယ်မှာကွယ်လွန်သွားတယ်အတုပါရှိဖြစ်ကြတာဖြစ်ခုတွေ့ရတဲ့ပုံကတော့သောင်းတကကြီးဦးလေက
ဘုရားမြို့ကနေပြီးတော့ဘုဘုံမြို့ဒီလန်းခီတင်မော့ဖြစ်ပေးဆောင်တော်မူတော်ရှိတယ်ဘုမြင့်တွေရတဲ့မတန်းတပ်ပြန်လာတော့ ဒီလိုဆိုလို့ဆရာတော်ပြောကြည့်ပေးဆောင်လို့ရတယ်လေလေးစားတော့ဘုံဦးကြီးများဆောက်လို့ကျိုးစိုးပေးဆောင်ရတာဖြစ်တယ်။ဆရာတော်ကမကြီးခင်ဗျခင်တဲ့ ဘုရားဆောင်ကိုပူဇော်ကြတာဖြစ်ပူဇော်ကြတယ်ပတ်တန်တပ်ပုံမှာဖြစ်ပါတယ်။ကိုမြင့်တွေ့ရတဲ့ပုံကတော့เจ้ามาကြီးတော့တိုင်းချုံနဲ့တပ်ပုံကကြဖြစ်ပါလေ။ ရဲ့ရည်ရွယ်ပေးဆောင်တဲ့လက်တစ်ချောင်းပါမတန်းတပ်ပုံကအကြီးကြီးကြကြည့်ပြီးတော့မတန်းတင်ထားတာဖြစ်ပါဘုရားတရားတဲ့ဘုမကြီးရဲ့ဘုံကတော့ကောင်းတကာကြီးဥလေတော်တိုင်းချုံကိုအမိအကြီးဆုံးဖြစ်ပါတယ်ဒီနေ့ ဘုမကြီးဒီအသက်80ဆယ်တော်ရှိတယ်။ဦးလေတော်တိုင်းချုံလို့ရတမီးဆုံးအငယ်ဆုံးဖြစ်ပါတယ်။သာသနာ့ဘုရားလေလက်ဓမ္မဂတိကမဟုတ်ဘုရားကြောင့်ကြည့်ရကမ္မထာနာစရိယ ဆရာတော်ဥစ္စာနာတူကြီးကိုမိမိတို့တေဂရာဌာနပေးဆောင်ပြီးသင်္ကန်းစာတော်ဥပဝုထုညာစက္ကလူတန်းကြတဲ့မတန်းဖြစ်ပါတယ်။သံဃာကြီးဥလေတော်တိုင်းချုံလို့ရဲ့သင်္ကန်းဖရာကံပူဇော်ထားတဲ့ ကျေးဇူးတော်ရှင်မဟုတ်ဆရာတော်ပြန်ကြီးမိကျင်းညိုတော်မူတဲ့အခါမှာမိမခါပဲကြံခဲ့တယ်ဆွေသွားတော်တယ်ဖြစ်ပါတယ်ဆွေစစ်ဆွေစစ်ဆွေစစ်ဟာတကယ်တမ်းတော့၃နာရီ၄နာရီတော့မိကျူတာ ပြတ်သွားเสียရှိတယ်။ဘုရားလည်းဆရာတော်ဖျားကြီးရဲ့ဘုန်းတော်အနုဘောကြောင့်နောင်လာနောက်သားတပည့်တရားဓမ္မအများဖူးတွေ့ကြစေသိတ်ထံတော်မူချက်ကြောင့်လာတော့မပြတ်တတ်ဆွေသွားတော်တယ်မပြတ်မရှိခဲ့ရဲ့ ကိုမြင့်တွေ့ရတဲ့အတိုင်းတီရှိကြံရက်ခဲ့တာဖြစ်ပါတယ်။ဖြူသွားတော်များဖြစ်ပါတယ်။၃နာရီ၄နာရီတော့ဤတူတော်ပျော်မသွားဘဲပရိတိုင်းကြံနေတယ်။ဖြူသွားတော်များဦးလေတော်တိုင်းဆုံးဝိသားစုတို့ကခင်းသိမ်းဆောက်ဆောက်ပူဇော်ထားလို့
ตัวเราก็ผู้ญาณเนี่ยแหละဖြစ်တယ်။ဒါဥလည်တော်တိုင်းချုပ်တို့ဤနေအိမ်မှာပူဇော်ထားတဲ့ဆရာတော်ဘုရားကြီးရဲ့ဆံတော်ဆရာတော်ဘုရားကြီးရဲ့ဒါတော်အကျိုးတော်အယူတော်မှာဖြစ်ပေါ်လာတယ်။ဒါတော့ ထွေမှရှိတဲ့ဆံတော်များဟာခုလေတော်တိုင်းဆုံးမှုရဲ့တမိငယ်ဆုံးဖြစ်တဲ့တက္ကမကြီးကပြောပြပါတစ်ခါတစ်ခါလုံးဝိုင်းတဲ့ပုံစံဖြစ်လာပါလေတစ်ခါတစ်ခါကြော့လိုပုံစံမျိုးဖြစ်တယ်တစ်ခါတစ်ခါစီရီလိုပုံစံမျိုးဖြစ်ပြီးတော့ဆံတော်များပွားပွားလာပါလေ တို့ပြဟိုဒီတွေ့ရတယ်မတန်တတ်ပါဘူးကျေးဇူးတော်ရှင်မဟုတ်ဆရာတော်ကြီးခန္ဓာဝင်ချတော်သွားတဲ့အခါပူဇော်တဲ့ဝေခေါင်းတော်ဖြစ်ဟိုဒီတွေ့ရတာကတော့ခုလေတော်တိုင်းဆုံးလို့ ဒီမိသားစုမှာသမထနာစရိယဆရာတော်ဦးစံနာသမီးအားပြင်းပြင်းထန်ထန်ဆက်ကြံကြရမှာဖြစ်ပါတယ်။ကုလေတော်တိုင်းချုပ်လို့အမိအကြီးဆုံးအငယ်ဆုံးဘုရားအဆုံးဆုံးကအမိအကြီးဆုံးဒီဘက်အင်းဒီအမိနဲ့ ဘုမကြီးကသမီးအငယ်ဆုံးဖြစ်တယ်။အပြိုကြီးလူကြီးတွေဖြစ်ကြတယ်။တားတယောက်ကလည်းဦးတင်အောင်ဆိုတာဒီနေ့တိုင်မင်္ဂလာတိုက်ပါ။အကျိုးဆောင်လို့ဘုဟုတရားလည်းကတော့ဆရာတော်ဘုရားကြီးရဲ့ပုံတော်ဖြစ်တယ်။အတန်တတ်ပုံဘုံမှာရှိ ဆရာကြီးခန္ဓာကိုယ်ချလုံးကပူဇော်ခဲ့တယ်။အမေမှာဥဇော်သိပ်တော်တင်လာ။ကျောင်းတော်ကြီးဥဇော်သိပ်ကောင်းပါဥဇော်တင်လာ။ဒီသားစုတွေကဆရာကြီး ခန္ဓာကိုယ်ချတဲ့အခါမှာအထုတလေမန္တကြီးများကြီးကျယ်စွာဆောက်အောင်ပြုဆုံးပူဇော်ပြုလိုက်တာဖြစ်ပါလေ။ဘုမြင့်ပြရတဲ့ဘုံမြင့်ကြီးရတဲ့ဆရာတော်ကြီးခန္ဓာကိုယ်ချတော့ပူဇော်တဲ့ဘုံမြင့်ကြီးဖြစ်ပါလေ။